မြန်မာပြည်မှာရှိတဲ့အမျိုးသမီးတို့တရက်လုံးအတွက်ရည်စူးပြီးထုတ်ဝေလိုက်တဲ့အင်ရှင်မဂျာနယ်၊ဒလေးဂျီစဂျာနယ်စာနယ်ဇင်းမိတ်ဆက်ပွဲခန်းနာကိုရန်ကုန်မြို့ရွှေကုန်းတိုင်းမှာရှိတဲ့တော်ဝင်နှင်းစီစားတောက်ဆိုင်မှာမတ်လ23ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အမျိုးသမီးတို့အတွက်လိုအပ်နေတဲ့ထိုတစ်ခုနဲ့တစ်ခုကိုဖြစ်ဖို့အတွက်ဒလေးဂျီစဂျာနယ်ကိုထုတ်ဝေလို့ဆောင်ဖြတ်ခဲ့ကြပါတယ်။ဒီနေ့ကမှလည်းဒလေးဂျီစဂျာနယ်ဆိုတာလူသမီးတို့ဖတ်ဖို့အတွက်ခုနှစ်တစ်ခုဖြစ်တဲ့လူနဲ့စတင်ရောက်ခဲ့ပါလား။အဲ့ဒီရှင်မလေးစာဖတ်ဖို့လို့ဒီသားစုဝင်လေးအင်းအောင်ဦးစီးပြန်ရောက်တာအချိန်ပြည့်ခဲ့တယ်လို့လေ့ကျင့်ပါအဲ့ရှင်မဆရာတန်ဖို့နားမနေကြပါဘူးအဲ့တော့ဒီနေ့မှအရှင်မလေးစာဖတ်ဖို့အတွက်တလေးလေးဆိုတဲ့ channel ကိုစတင်လေးစတင်ခဲ့ရပါတော့အဲဒီစာနယ်ဇင်းရှင်းလင်းပွဲကိုမွန်းလဲ2နာရီကနေညနေ4နာရီထိကျင်းပခဲ့ပြီးပြည်တွင်းသတင်းမီဒီယာတည်တည်မှစာနယ်ဇင်းသမားတွေတက်ရောက်ခဲ့ကြပါတယ်တက်ရောက်လာတဲ့စာနယ်ဇင်းသတင်းသမားစာရေးဆရာကြီးတွေကဒလေးဂျီစာနယ်အတွက်အမှတ်တရစကားတွေပြောကြားခဲ့ပါတယ်။အဲ့တော့ကျွန်တော်တို့ကဒီအရေးအတွက်အားဖြင့်ဆိုရင်လေမီဒီယာလောကအင်တာနက်မှာအားကြီးနေတာပြင်ပတာများပါဘူး။အဲ့တော့အခုပုံမှန်ထုတ်နေတဲ့ဂျာနယ်ပေါင်းဆိုတော့200လောက်ရှိတယ်။အဲ့ဒီမှာအားလုံးပြည်သက်ကျေးဇူးကျေကျေပြန့်ပြန့်ရောက်တဲ့ဂျာနယ်တွေကလည်းကျွန်တော်တရားပေါင်းမှုတော်ရှိပါတယ်။အဲ့မှာအာသာဂျာနယ်၊ယဉ်ကျေးမှုဂျာနယ်၊ဤပညာဂျာနယ်အပါအဝင်တော့ကျွန်တော်သတင်းချက်အဲ့တော့ကျွန်တော်တို့ဒီ ladies magazine ဒီ news channel ဆိုလို့ရှိရင်ကျွန်တော်တို့အခုရတဲ့တော့ပေါ့လေကျွန်တော်ဒီဆရာမီမင်းယုံနဲ့ကျွန်တော်သူ့ဆရာလက်ဆောင်ရတာဒီပြည်ပြန်အဖြစ်ကျွန်တော်တို့သတင်းချက်နဲ့ live တွေလည်းဝင်လာပါတယ်သတင်းချက်နဲ့ live တွေရောက်ပြီးတော့ကျွန်တော်ဒီဖြစ်နေတဲ့လက်ရှိမတ်တော်ကိုဦးမင်းလေးသတင်းချက်တွေဒီနေ့ဆောင်ပါလို့ထည့်တာတွေ့ရဒီနေ့ဒီမှာထိုင်နေချိန်မှာပဲဒီကောင်းတဲ့လေးလေးကြည့်ပြီးတလေးလေးရဲ့အင်ရှင်မရဲ့ဆိုတဲ့ခါကျတော့ကျွန်မတွေ့ကြုံခဲ့ရတဲ့အင်ရှင်မဆိုတာဘလူကိုင်နေရာမှာဖြစ်ဆက်ခဲ့ရဲ့ဆိုတဲ့တလေးလေးကြောင့်လေးကောင်းနေရောက်မိတာပါကျွန်မကဘုရား88 89ပေါ့နော်ဒီရလာကိုခွေချင်းပဲကြုံတန်တိုင်းအိစားလေးလို့ရင်းနေတာဒီဘဘုံဒီကတ်ဒီတော်ယူလုပ်တဲ့အချိန်တုန်းကကျမတို့တခြားအဖွဲ့ဝင်တွေပြင်ဒီဖွဲ့ချုပ်ရဲ့တွေ့ရင်မှုတို့ထွေထွေတင်းမှုဥက္ကဋ္ဌအားလုံးရဲ့ကိုယ်ရေးရာဇဝင်လေးတွေယူပြီးဘဘုံဒီကတ်တုန်းကိုဖြစ်လာပါဖြစ်လာတဲ့အခါကျတော့အားလုံးကိုဖြည့်ခိုင်းနေတဲ့အခါမှာကျမတို့အမတော်ဆန်းစုကြည်ကသူ့ရဲ့အလုပ်ကိုင်းဆိုတဲ့နေရာမှာအင်ရှင်မလို့ဖြည့်ခဲ့တာပါအဲ့တော့တကယ်တကယ်ကျမတို့ထင်ထားကြတာကအင်ရှင်မဆိုရင်အလုပ်မရှိအတိုင်းမရှိတွေအင်ရှင်မလို့ပြောတတ်ကြတဲ့အစဉ်အလာလေးရှိခဲ့ပါတယ်ဒါပေမဲ့အင်ရှင်မဟာအင်ရှင်မထဲအလုံများတဲ့လူမရှိဘူးထင်ပါတယ်မဆုံးနိုင်တော့ဟလာကန့်တန့်ပဲအလုံများကိုအချိန်ကန့်တန့်ပဲလုပ်ရတဲ့လူကအင်ရှင်မပါပဲ88မျိုးဆက်ចောင်းသားကောင်းဆောင်ကိုကိုကြီးကသူထောင်ကျနေစဉ်အတွင်းကွယ်လွန်သွားတဲ့မိခင်ကြီးကိုဂုံပြူရေးသားထားတဲ့ဆောင်းပါးကို The Lady Star နဲ့မှာဖော်ပြခွင့်ပေးတဲ့အတွက်ကျေးဇူးတင်တဲ့အကြောင်းပြောဆိုခဲ့ပါတယ်အဲ့တော့ဒီဟာကဆိုလို့သူတွေကကျွန်တော်ပြောမှမကြည့်တော့ရေးပြီးတဲ့အခါမှာလေဘုရားတော်ကကျွန်တော်စာရေးဆရာအယောက်ဖြစ်ကျွန်တော်ကတော့ဘုရားမေးဆက်ရတဲ့ဒီမှာတော့အလံကြားလေးဖြစ်ပါတယ်ကျွန်တော်ရေးရတာရှိပါတယ်ဒါနဲ့ကျွန်တော်ပေါင်းရင်းနေစီခိုင်ပါကျွန်တော်ကျွန်တော်ပုံရည်အတွက်ဝိစုတူလေးတစ်ခုကျွန်တော်ကျွန်တော်ပြည့်စုံဆောက်ဖို့ရဲ့ကျွန်တော်ဝေကြီးနဲ့အခြားပုံစံနဲ့ကျွန်တော်ပြည့်စုံဆောက်နေတဲ့ဆိုတော့ကျွန်တော်လည်းတော့ဒီကျွန်တော်ကတော့ဒီကျွန်တော်မှတ်တမ်းရေးပို့အတွက်ကျွန်တော်ခုနာဆိုတဲ့လူစုရေးတပုတ်ရေးပါမယ်။ကျွန်တော်တို့ဒီခံရတဲ့ဆိုတော့ကျွန်တော်ပြည်ကိုဒီအပေးချင်တယ်လို့ကျွန်တော်တို့ဒီရတဲ့တာဝန်မှုတွေရမယ်ကျွန်တော်ဆက်သွားတဲ့အချိန်မှာအတက်နိုင်ဆုံးကျွန်တော်တို့ဒီဒီခံနိုင်ဖို့စာပို့ပြနိုင်ဖို့ပဲကျွန်တော်ပြည်ကိုပြနိုင်ပါမယ်။အားလုံးကျေးဇူးတင်ပါတယ်။အဲဒီနောက်88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရေးသားထားတဲ့မရှိခဏကပြားကိုရွတ်ဆိုခဲ့ပါတယ်။အဲ့တော်များတာလက်ဆောင်ဖြစ်ပြီးထားတဲ့ဂျာနယ်ထဲမှာပါပါတယ်။စာမျက်နှာ73စာမျက်နှာ72ကကိုကိုကြီးရဲ့လာရဝတ်ထုဖြစ်ပါတယ်။စာမျက်နှာ73ကမင်းကိုနိုင်ရဲ့ကပြားဖြစ်ပါတယ်။သူ့ရဲ့ဓာတ်ပုံ sketch ရဲ့သူ့ရဲ့လက်ရေးနဲ့သူ့ရဲ့ကပြားကိုဖော်ပြထားပါတယ်။ကပြားရဲ့ခေါင်းစဉ်ကမရှိခဏဖြစ်ပါတယ်။မွေတီးလို့သာငကားဖြစ်လာတာထောင်ပြစရာအမောက်ကမရှိဘူးလက်ခဝါးမှုသာအရေးအကြောင်းပါလာမန်တက်စရာထီယိုမရှိဘူးကိုစီခက်ကွင်းပြင်မြစ်ထဲတော်ဝင်လာကြတာပဲရေတပွန်ကြီးဘွားကနေမြင်တော့မှအစုံသမားကလက်အောင်အစံသမားက
ဆက်မလွန်နိုင်တော့ဘူးနှစ်ဦးလို့သာကနန်းကြီးလာတာတကယ်ပြเสียအသက်လည်းမရှိဘူးဖြုတ်ရှားနေလို့သာဘဝလို့ခေါ်တာခေါ်ပြเสียအဓိပ္ပာယ်လည်းမရှိဘူးအားလုံးကိုတိုက်လိုက်နေတဲ့ကျေးဇူးတင်တဲ့အကြောင်းပြောကြရင်ဒီကုန်းချုပ်ပါတယ်လီဒီစတာနယ်ကိုအပတ်စဉ်စနေနေ့တိုင်းထုတ်ဝေမှာဖြစ်ပြီးပြည်တွင်းသတင်းတွေအပြင်သုတရတဆောင်းပါးတွေနဲ့အမှုပညာရှင်တွေအကြောင်းကျန်းမာရေးဆိုင်ရာတိမတ်ဖွယ်ရာတွေနဲ့အမျိုးသမီးတို့အတွက်ဖက်ရှင်ရေးရာကလေးတွေဖတ်ဖို့အတွက်ပုံမြင်စတဲ့ကဏ္ဍအစုံလင်းကိုထည့်သွင်းထားတယ်လို့သိရှိရပါတယ်ရှင်။